အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပွဲတွေကိုပြန်ဆခဲ့ရင် Queen Bay ကျင်းပဖို့နဲ့ဂျာကွင်းတွေမှာကျင်းပဖို့ကိုတာဝန်ရှိသူတွေဘက်ကဆွေးနွေးနေစေဖြစ်ပါတယ်ဒီလိုအခြေအနေတွေကြားကကူးစက်ယောဂါတွေကလည်းအလုံးစုံပြန်ကောင်းလာနိုင်ဖို့ကအနည်းဆုံးတစ်နှစ်ကျော်လောက်ထိလိုအပ်တာကြောင့် England Premier League ပွဲစဉ်တွေကိုလာမယ့်ရာသီအစောပိုင်းထိကိုပါဂျာကွင်းတွေမှာကံပိုထပ်ပြီးဆွေးနွေးနေကြတာပါ Premier League ကလပ်အသင်းတွေဘက်ကတော့ဂျာကွင်းတွေမှာကံမဲ့အစီအစဉ်တွေကိုပြင်းပြင်းထန်ထန်ကန့်ကွက်နေကြပေမဲ့ဆိုရဘက်ကချမှတ်ထားတဲ့စီးမြင်တွေအရကျမရဲ့အခြေအနေကအရေးကြီးတဲ့အနေထားကြောင့်လက်ကျန်ပွဲစဉ်တွေကိုတော့တေချာပေါက်ဂျာကွင်းတွေမှာကစားရမယ့်အစီအစဉ်ကိုလက်ခံရပွဲရှိနေပါတယ်အီတလီစီးရီးယားပြိုင်ပွဲကိုတော့ဘယ်တော့ပြန်စတင်နိုင်မလဲဆိုတာကမသေးချာသေးဘူးလို့အီတလီရဲ့အားကစားဝန်ကြီး Vincenzo Spartafora ကတော့ထုတ်ပေါ်ပြောကြားလိုက်ပါတယ်လက်ရှိနေထားတဲ့အရအီတလီမှာကလပ်သင်းတွေအားလုံးကိုလေ့ကျင့်ခန်းပြန်ဆင်းဖို့ခွင့်ပြုထားပေမဲ့တူးချင်းဒါမှမဟုတ်အုပ်စုငယ်လေးတွေနဲ့သာလေ့ကျင့်ဝင်ကိုခွင့်ပြုထားတာပါဒါပေမဲ့ကျွန်တော်တို့အနေနဲ့တော့ဘောလုံးပွဲတွေကိုဘယ်တော့ပြန်ဆမလဲဆိုတော့မေကွန်းတွေရဲ့အဖြေကိုတော့အခုထိမပေးနိုင်သေးဘူးလို့ပြောခဲ့တာပါလက်ရှိမှာအီတလီဟာကူးစက်မှုနှုန်းကတိတိတသာကျဆင်းလာလို့တေဆုံးမှုကလည်းမေလ3ရက်နေ့ဆိုရင်တော့အ ਨੇ ဆုံးအနေနဲ့186ရောက်တာတေဆုံးခဲ့တာပါဒါပေမဲ့အီတလီအားကစားဝင်ကြီးကတော့ CDA ပွဲစဉ်တွေကိုလက်ရှိမှာတော့ဘလို့မှပြန်ဆနိုင်ဖို့မဖြစ်သေးကြောင်းထုတ်ပေါ်ပြောကြားခဲ့တာလည်းဖြစ်ပါတယ်ဘာစလိုနာသင်းရဲ့ဂိုးသမားမာအန်ဒရီတက်စတေဂန်ကတော့သူ့အနေနဲ့ကက်တလန်ကလပ်အသင်းမှာပဲပျော်ရွှင်တယ်လို့ဆိုခဲ့ပြီးအသင်းနဲ့စာချုပ်တွေချုပ်ဆိုဖို့အသင့်ဖြစ်နေပြီလို့ဆိုခဲ့တာပါ28နှစ်အရွယ်ရှိတဲ့ဂျာမန်လယ်ဝေးစဉ်ကိုသမားကဘိုင်းမြူနစ်အသင်းကမန်ဝယ်နော်ယာရဲ့နေရာမှာအစားထိုးဖို့အလိုရှိနေသူဖြစ်ပြီး PSG နဲ့ Chelsea အသင်းတွေကပါခေါ်ယူဖို့ပြင်မှတ်ထားခြင်းခံရသူပါမာအန်ဒရီတက်စတေဂန်ကတော့ဘာစလိုနာဟာသူ့အတွက်တော့အကောင်းဆုံးနေရာသာဖြစ်ပြီးဒီအသင်းမှာပဲအချိန်ကြာမြင့်စွာကစားသွားမယ်လို့ဆိုခဲ့တာပါဘာစလိုနာနဲ့သူ့ရဲ့ကြားကစာချုပ်တက်တန်းကလည်း2022ခုနှစ်ထိကျန်ရှိနေပြီးနှစ်နှစ်ကျော်ကျန်နေသေးတဲ့အနေအထားကြောင့်တက်တန်းတိုးကိုမကြာမီတွင်ချုပ်ဆိုနိုင်ဖို့သဘောတူညီမှုရတော့မယ်လို့ဆိုတာလည်းဖြစ်ပါတယ်ဘာစလိုနာနဲ့ဂျူဗန်တက်စ်အသင်းကလည်းကွင်းလယ်ကစားသမားနှစ်ဦးကိုလဲလှယ်ဖို့စကားပြောဆိုနေကြပြီဖြစ်ပါတယ်ဘာစလိုနာရဲ့ကွင်းလယ်ကစားသမားအာထရိုမဲလိုနဲ့ဂျူဗန်တက်စ်ရဲ့ကွင်းလယ်လူဖျားနှင်းတို့ကလဲလှယ်လုပ်ဖို့စူးစမ်းနေကြတာပါဂျူဗန်တက်စ်ရဲ့အပြောင်းအလဲကြီးကဲတူဖြစ်သူကတော့သူတို့ကလပ်အသင်းနှစ်သင်းကြားကကစားသမားနှစ်ဦးရဲ့အပြောင်းအလဲအတွက်လဲလှယ်လုပ်ဖို့ဆွေးနွေးနေကြတာမှန်ကန်တယ်လို့အတည်ပြုထားတာပါဂျူဗန်တက်စ်ရဲ့တိုက်စီမှုဂွန်ဇာလိုဟီဂွိုင်းကလည်းကလပ်အသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးအခြားကလပ်အသင်းတစ်ခုကိုပြောင်းရွှေ့နိုင်ဖို့ကြိုးပမ်းနေတဲ့ကြောင်းဂျူဗန်တက်စ်ရဲ့အပြောင်းအလဲအကြီးကဲဖာဗီယိုပါတာစီဒီကတော့ထုတ်ပေါ်ပြောကြားခဲ့တာလည်းဖြစ်ပါတယ်ဂျူဗန်တက်စ်အသင်းကတော့ CDA ပြိုင်ပွဲတွေပြန်ဆနိုင်ဖို့နိုင်ငံရခြားကရောက်နေတဲ့ကစားသမားတွေအားလုံးကိုပြန်လည်ခေါ်ယူထားပြီးဖြစ်ပါတယ် CDA ကလပ်တွေကတော့လာမယ့်မေလနေ့ရက်နေ့မှာကလပ်အသင်းကတူးချင်းလေ့ကျင့်မှုတွေစတင်ပြုလုပ်ရမှာဖြစ်ပြီးမေလ18ရက်နေ့မှာတော့အသင်းလိုက်လေ့ကျင့်မှုတွေကိုခွင့်ပြုထားပြီးဖြစ်ပါတယ်ဒါကြောင့်ဂျူဗန်တက်စ်အသင်းရဲ့နီးပြမိုရီစီယိုဆာရီကအဝေးကိုရောက်နေကြတဲ့ခရစ်စတီယာနိုရိုနယ်ဒိုဟီဂွေးရင်းနဲ့ဒေါက်ကလက်ကော့စတာကာဒီယာဝိုက်ချက်ရှက်စနီတို့အားလုံးကိုပြန်လည်ခေါ်ယူထားတာလည်းဖြစ်ပါတယ်ကလပ်အသင်းဘက်ကတော့လေ့ကျင့်ခန်းတွေပြန်လုပ်ဖို့မေလ18ရက်နေ့မှာတက်မှတ်ထားတာကြောင့်အဲ့ဒီမတိုင်မီကစားသမားတွေအနေနဲ့တင်းကိုလာရောက်ပူးပေါင်းရမှာဖြစ်ပြီး14ရက်ကြာတီးခြားနေထိုင်ရအောင်မှာဖြစ်လို့ကလပ်သင်းဘက်ကအခုလိုမျိုးပြန်လည်ခေါ်ယူနေတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ရဲ့တိုက်စင်မှုခရစ်စတီယာနိုရိုနယ်ဒိုကတော့ကလပ်သင်းကအီတလီကိုပြန်ဖို့အတိပေးထားပြီးဖြစ်လို့ပြန်လာဖို့စီစဉ်နေပေမဲ့သူ့ရဲ့ကိုပိုင်လီရင်ကမက်ဒရစ်မှာရှိနေတာကြောင့်အီတလီကိုပြန်ဖို့အခက်တွေ့နေပါတယ်ရိုနယ်ဒိုဟာမိသားစုနဲ့အတူပေါ်တူဂီနိုင်ငံမဒဲရမှာနေထိုင်နေသူဖြစ်ပြီးသူ့ရဲ့ကိုပိုင်လီရင်ကတော့မက်ဒရစ်မှာထားရှိတာကြောင့်စပိန်ဆိုရကပြထန်းထားတဲ့ခီးသွွာလာခွင့်ကန့်သတ်မှုရလေရင်ကိုထွက်ပိုင်ခွင့်မရှိတာကြောင့်ရိုနယ်ဒိုတယောက်အီတလီကိုပြန်ဖို့အခက်တွေ့နေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့နောက်ခံလူမာကော့စ်ရိုဟိုဟာအာဂျင်တီးနားမှာလော့ဒေါင်းချနေစဉ်အတွင်းစီကန်ချိုးဖောက်ခဲ့မှုကြောင့်ကလပ်အသင်းဘက်ကပြစ်ဒဏ်ချဖို့စီစဉ်နေတယ်လို့ဆိုပါတယ်အာဂျင်တီးနားကလပ် Aston Diatas အသင်းကိုအငှားသွားကစားနေတဲ့ရိုဟိုကတငယ်ချင်းတွေနဲ့အတူပိုကာကစားနေရင်းဆလေးတောက်တဲ့ post ခုကို social media မှာတင်ခဲ့ပြီးနောက်တိတ်မကြခင်ပဲဖျက်ပစ်ခဲ့ရတာပါယူနိုက်တက်အသင်းကတော့အဲ့ဒီဖြစ်ရပ်ကိုအရေးယူသွားဖို့ရိုဟိုကိုဆက်သွယ်သွားမယ်လို့ဆိုခဲ့သလိုအာဂျင်တီးနားကလပ်ကလည်းစုံစမ်းစစ်ဆေးမှုတွေကိုပြုလုပ်ထားတယ်လို့အတည်ပြုထားပြီးဖြစ်ပါတယ်ယူနိုက်တက်အသင်းကတော့ Leipzig ရဲ့လူငယ်နောက်ခံလူတူးကိုခေါ်ယူဖို့စောင့်ကြည့်နေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကစိတ်ဝင်စားနေတဲ့ခံစင်မှုကဥရောပထိပ်တန်းကလပ်တွေအလိုရှိနေတဲ့ဒေယော့ဥပမခန်းတို့မဟုတ်ပဲအခြားအသက်20အရွယ်ရှိတဲ့ပြင်သစ်နောက်ခံလူမာကိုနက်တီပဲဖြစ်ပါတယ် Leipzig ကတော့အလားလာရှိတဲ့အသက်20အရွယ်ရှိတဲ့နောက်ခံလူကိုအသင်းကထွက်ခွာပွဲရှိနေတဲ့ဥပမခန်းတို့ရဲ့နေရာမှာအစားထိုးကျင်နေတာပါမန်ချက်စတာယူနိုက်တက်ကတော့
ော်အရက်6ပေလေးလက်မအထိရှိတဲ့ခိုနက်ဒီကိုအရခေါ်ယူဖို့ကြိုးပမ်းနေပြီးသူ့ရဲ့တန်ကြီးကတော့အနည်းဆုံးယူရို55တန်အထိတန်ကြီးရှိတယ်လို့အပြောင်းအလဲသတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့နာမည်ကျော်နောက်ခံလူဟောင်းယက်စတန်ကတော့မေဂျာလိဂ်ကလပ်ဆင်ဆင်နာတီအသင်းရဲ့နီးပြဖြစ်တောင်းယူဖို့ဆွေးနွေးနေပြီဖြစ်ပါတယ်စတန်ကတော့နယ်သာလန်ကလပ်ဖိုင်ယန်တို့အသင်းကိုနောက်ဆုံးကင်တွဲခဲ့ပြီးနောက်ပြီးခဲ့တဲ့နှစ်အောက်တိုဘာလမှာထုတ်ပယ်ခံခဲ့ရတာပါလက်ရှိမှာတော့မေဂျာလိဂ်ကလပ်ဘက်ကယက်စတန်ကိုအလိုရှိနေတာဖြစ်ပြီးသူကိုယ်တိုင်ကလည်းနယ်မြေသစ်မှာနီးပြဖြစ်ဆောင်ရွက်လိုနေတယ်လို့ဆိုခဲ့ပြီးဆွေးနွေးမှုကိုအတည်ပြုခဲ့တာလည်းဖြစ်ပါတယ်တခါ Tottenham Hotspur အသင်းရဲ့ကွင်းလယ်ကစားမအန်ဒွန်ဘီလီကတော့ဘာစလိုနာအသင်းနဲ့သတင်းတွေထွက်နေပေမဲ့ကလပ်အသင်းမှာပဲဆက်ပြီးနေကျင်တယ်လို့ဆိုပါတယ်စပါးရဲ့ကလပ်ဆန်ချိန်တင်ချင်းနဲ့ရောက်လာခဲ့တဲ့အန်ဒွန်ဘီလီကိုတော့ဘာစလိုနာကကစားမတွေအလိုက်ပေးပြီးကမ်းလှမ်းခဲ့ပေမဲ့ Tottenham Hotspur ကပယ်ချခဲ့တာပါလက်ရှိမှာတော့စပါးရဲ့နီးပြဂျိုဆေမော်ရီညိုကိုတိုင်ကရီယယ်ဒီမှာကစားမတွေကိုခေါ်ယူခွင့်တိတ်မရထားလို့လက်ရှိရှိပြီးသားကစားမတွေကိုဆက်ပြီးထိမ့်သိမ့်လိုနေတာကြောင့်အန်ဒွန်ဘီလီကိုနောက်ထပ်တစ်ချိန်အခွင့်ရေးပေးဖို့အစီအစဉ်ရှိနေတယ်လို့ဆိုပါတယ်ကစားမဘက်ကလည်းသူ့အနေနဲ့စပါးမှာပုံမှန်နေရာတနေရာပြန်ရဖို့အတွက်တိုက်ပွဲဝင်သွားဖို့ကလပ်အသင်းမှာဆက်ရှိချင်တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ရိုမအသင်းကိုအငှားချထားတဲ့တောင်ပံကစားသမားဟန်နရီမစ်ခတာရီယန်ကိုအာစနယ်ကတော့ရောင်းချတော့မယ်လို့ဆိုပါတယ်29နှစ်အရွယ်ရှိတဲ့အာမေးနီးယားကစားသမားဟာစီးရီးယားမှာအငှားသွားကစားနေပြီးရိုမမှာဆက်နေခြင်းပေမဲ့အီတလီကလပ်ကတော့အာစနယ်ကတောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းကိုပေးဖို့အခက်တွေ့နေတာပါအာစနယ်ကမစ်ခတာရီယန်အတွက်ပေါင်21တန်းဈေးသတ်မှတ်ထားပေမဲ့ရိုမကတော့အများဆုံးပေါင်15တန်းသာအသုံးပြုခြင်းနေတာပါဒါကြောင့်နှစ်ဖက်အသင်းကြားကဆွေးနွေးမှုအဆင်မပြေဖြစ်နေတဲ့အချိန်အာစနယ်ကတော့မစ်ခတာရီယန်ကိုအခြားကလပ်အသင်းတစ်ခုကိုပဲပေါင်21တန်းလောက်နဲ့ရောင်းချဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်အာစနယ်ကခေါ်ယူဖို့စိတ်ဝင်စားနေတဲ့ဘတ်တီးရဲ့ကွင်းလက်ကစားမနာဘီဖက်ခီယာကိုတော့စပိန်ကလပ်ကပေါင်44တန်းအထိဈေးသတ်မှတ်လိုက်ပြီးဖြစ်ပါတယ်ဖက်ခီယာကဒီနေ့ရာသီကမှာလီယွန်သင်းကနေပေါင်16တန်းနဲ့ဘတ်တစ်ကိုရောက်လာခဲ့သူဖြစ်ပြီးလာလီဂါမှာ23ပွဲကစားပြီး9ဂိုးသွင်းနိုင်ခဲ့က3ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်ဒဏ်ရာပြဿနာတွေကသူ့ရဲ့ကစားမဘဝမှာအောင်မြင်ဖို့ခက်ခဲတွေရှိခဲ့ပေမဲ့လာလီဂါမှာအကောင်းဆုံးခြေစွမ်းပြနေတဲ့သူ့ကိုအာစနယ်ဘက်ကခေါ်ယူချင်နေတာပါဘတ်တစ်ဘက်ကတော့ဖက်ခီယာကိုခေါ်ယူစဉ်ကလီယွန်ကိုပေါင်16တန်းသာပေးခဲ့ရပေမဲ့တကယ်လို့သူ့ကိုပြန်လဲရောင်းချခဲ့မယ်ဆိုရင်တော့ရောင်းရငွေရဲ့20ရာခိုင်နှုန်းကိုသူ့ရဲ့ကလပ်ဟောင်းကိုပေးရမှာဖြစ်လို့ဖက်ခီယာကိုပေါင်44တန်းထိတတ်မှတ်ခဲ့တာပါအာစနယ်နဲ့အတူ AC မီလန်အသင်းကလည်းသူ့ကိုခေါ်ယူဖို့စိတ်ဝင်စားပေမဲ့ CDA ဘက်ကတော့အဲ့ဒီပြောင်းရွှေ့ခြင်းမျိုးကိုပေးချေလိုခြင်းမရှိတာကြောင့်အာစနယ်ကသာရယူဖို့အခွင့်အရေးများနေပြီးပရီးမီယာလိဂ်ကိုရောက်လာပွဲရှိတယ်လို့စပိန်မီဒီယာတွေမှာတော့ဖော်ပြနေကြတာလည်းဖြစ်ပါတယ်နယ်သာလန်လက်ရွေးစင်အသင်းရဲ့နီးပြရိုနယ်ကူမန်ကတော့နှလုံးရောဂါရုတ်တရက်ဖောက်လာခဲ့လို့ဆေးရုံကိုတင်ပို့ခဲ့ရပါတယ်နယ်သာလန်ဘောလုံးဖွဲ့ချုပ်ရဲ့ဖော်ပြချက်အရရိုနယ်ကူမန်ကပြီးခဲ့တဲ့တနင်္ဂနွေနေ့ကနှလုံးရောဂါထားဖောက်လာခဲ့လို့ဆေးရုံကိုတက်ပြီးကုသခံခဲ့ရပေမဲ့အခုချိန်မှာတော့ပြန်လည်သက်သာကောင်းမွန်လာပြီလို့ဆိုပါတယ်ဆေးရုံကတာဝန်ရှိသူတွေကလည်းရိုနယ်ကူမန်တယောက်တနင်္လာနေ့မှာပဲပြန်လည်ဆင်းခွင့်ရပြီဖြစ်ကြောင်းအတည်ပြုခဲ့တာလည်းဖြစ်ပါတယ်လီဗာပူးရဲ့ဘယ်လ်ဂျီယန်တိုက်စစ်မှူးဒီဗိုအိုရီဂီကတော့သူဟာလီဗာပူးကနေထွက်ခွာသွားဖို့အစီအစဉ်လုံးဝမရှိဘူးလို့ဆိုလိုက်ပါတယ်25နှစ်အရွယ်ရှိတဲ့အိုရီဂီဟာယာဂန်ကလော့ရဲ့အသင်းမှာပုံမှန်နေရာကစားခွင့်မရဘဲအရန်ဖြစ်တာပါဝင်ကစားခွင့်ရပေမဲ့သူဟာမနစ်ကထက်ပိုကောင်းလာတဲ့ကစားသမားတူဖြစ်တယ်လို့ဆိုလိုက်ပြီးဒီအသင်းကနေထွက်ခွာသွားဖို့လုံးဝအစီအစဉ်မရှိဘူးလို့ဆိုခဲ့တာပါကလော့ကကျွန်တော်ကိုတဖြည်းဖြည်းနဲ့တိုးတက်လာစေသူပါမကြာခင်အချိန်တွေမှာကျွန်တော်တို့အခွင့်အရေးတွေရလာမှာပဲလို့အိုရီဂီကဆိုခဲ့တာလည်းဖြစ်ပါတယ်လီဗာပူးရဲ့တိုက်စစ်မှူးဟောင်းဂျွန်ဘန်းစ်ကတော့1990အမှတ်ပေးချန်ပီယံလီဗာပူးအသင်းကလက်ရှိယာဂန်ကလော့ရဲ့အသင်းကိုအလွယ်တကူပဲအနိုင်ရသွားလိမ့်မယ်လို့ဆိုလိုက်ပါတယ်ယာဂန်ကလော့ရဲ့အသင်းကဒုတိယနေရာကမန်စီးတီးကို25မှတ်အထိဖြတ်ထားပေမဲ့1990ခုနှစ်အမှတ်ပေးချန်ပီယံနောက်ဆုံးဖြစ်ခဲ့တဲ့ဂျွန်ဘန်းစ်ရဲ့လီဗာပူးအသင်းကတော့6ဂိုးပြတ်လောက်ထိနိုင်လိမ့်မယ်လို့ဆိုခဲ့တာပါလက်ရှိမော်ဒန်ဘောလုံးလောကရဲ့စီးမြင့်တွေမဟုတ်ပဲအရင်တုန်းကစီးမြင့်တွေတိုင်းဆိုရင်တော့ကျွန်တော်တို့ရဲ့1990အသင်းကကလော့ရဲ့အသင်းကိုလွယ်လွယ်ကူကူနဲ့နိုင်သွားမှာဖြစ်ပြီး6ဂိုးပြတ်လောက်ထိသွင်းနိုင်မယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ချယ်ဆီအသင်းကတော့လီဗာပူးကိုရောက်မယ်လို့သတင်းထွက်နေတဲ့ဂျာမနီတိုက်စစ်မှူးတီမိုဗန်နာကိုခေါ်ယူဖို့အခွင့်အရေးရလာပြီဖြစ်ပါတယ်လိုက်ပ်ဇိဂ်ရဲ့တိုက်စစ်မှူးကဂျော်ဂျီစာချုပ်ပေါင်52တန်းနဲ့ဂျွန်လ15ရက်နေ့မတိုင်မီအသင်းကထွက်ခွာခွင့်ရရှိမှာဖြစ်ပေမဲ့လီဗာပူးဘက်ကသူ့ကိုခေါ်ယူဖို့စဉ်းစားနေတဲ့အနေအထားပါလက်ရှိမှာတော့လီဗာပူးကရီယယ်ဒီမှာအသုံးစရိတ်အများကြီးမရဘူးလို့ဆိုခဲ့သလိုကစားသမားတွေကိုလည်းခေါ်ယူဖို့အခွင့်အရေးနည်းနေတယ်လို့ဆိုခဲ့ပြီးနောက်ချယ်ဆီကတော့အခွင့်အရေးပုံမူရလာခဲ့တာလည်းဖြစ်ပါတယ်ချယ်ဆီဘက်ကတော့တိုက်စစ်မှူးတူးကိုအလိုရှိနေတာကြောင့်လိုအပ်ပါကတောင်မန်မှာကစားနိုင်စွမ်းရှိတဲ့တီမိုဗန်နာကိုတော့ပေါင်52တန်းနဲ့အရခေါ်ယူဖို့ကြိုးပမ်းနေပြီလို့သတင်းစာတွေမှာတော့ဖော်ပြထားတာလည်းဖြစ်
ြစ်ပါတယ်တခါအေဂျင့်ပြောင်းလဲခဲ့ပြီးနောက်ထော်တနမ်ဟော့စ်ပါကိုပြောင်းမယ်ဆိုပြီးသတင်းထွက်ခဲ့တဲ့ဘုံမောင်ရဲ့တောင်ပန်ကစားသမား Ryan Fraser ကိုလည်း Chelsea ကခေါ်ယူဖို့ဂျိုးပန်လာပါတယ်26နှစ်အရွယ်ရှိတဲ့ Scotland လက်ရွေးစင်ကစားသမားကလာမယ့်ဇွန်လမှာဘုံမောင်နဲ့စာချုပ်တက်တန်းကုံဆုံးမှာဖြစ်ပြီးအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရရှိထားသူပါ Chelsea ဘက်ကတော့ Ryan တောင်ပန်ကစားသမားတွေဖြစ်ကြတဲ့ William နဲ့ Pedro တို့ကိုဆုံးရှုံးရမှာဖြစ်လို့သူ့နေရာမှာအစားထိုးနိုင်ဖို့ Ryan Fraser ကိုစောင့်ကြည့်နေပြီးမြန်မာတဲ့လောက်ခလာစာမျိုးနဲ့ကန်လန်သွားဖို့အသင့်ဖြစ်နေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ